ရက်ကမှန်လဲပါတယ်အဲ့လိုဆီလီကွန်အဖက်တွေလဲပါတယ်တော်တော်ဒုက္ခရောက်တာပေါ့နော်တယောက်တည်းတိုင်ပတ်ပြီးရောအဲ့လိုမျိုးရင်အဲ့မှာဟိုတင်ထားတဲ့ဗီဒီယိုတွေမှာဆိုတွေ့ပါလိမ့်မယ်ဟိုစိတ်တုံနေတာတကယ်တမ်းတော့တကယ်ပါဆိုတော့မျိုးစုံလုံနေရတော့လေမချောက်ချင်တော့ဘူးညားတော့ဒီခေါ်တော့ပြည်ဟမ်ကိုရှိကျင်တာသူကမရှိဘူးရှိကျင်တာနော်အဲ့ဘောဟိုဒီဇလန်းရတော့အဲ့လိုပေါ့နော်ရှိပါတယ်အဲ့လိုကျွန်တော်တို့မေချူရေချမ်းအကျော်ထဲပေါ့နော်အဲ့လိုအတကင်းချင်းသုံးရောက်ပေါ့အဲ့လိုမျိုးလေးလာဖို့လေးလည်းရှိပါတယ်ဖြစ်ပြပါဘာအထုံးကလေကျုပ်ကရဲမှကြောင့်ဘဝတည်းတစ်ခုရေဟုံးနဲ့စနိုင်တယ်ကိုကိုရဲကတရေကိုမြင်ဘူးလို့တော့မဟုတ်ဘူးမမြင်ဘူးပဲနဲ့ကိုမကြောက်တက်ဘူးဝါရအဲ့တော့အဲ့တော့ခါကြောင့်ငါလုတ်တဲ့တရေကိုသူတို့ကြောက်ပါမလားပေါ့နော်အဲ့ဆိုရင်စိတ်တော့ရှိတယ်တရေမိကနဲ့ထိုင်ကိုနေလို့လေအကုန်လုံးဝိုင်းချော့ရသေးရပေါ့နော်အဲ့မျိုးလေးရှိပါတယ်ဟုတ်ဘောဘောဒီနေ့ကကျွန်တော်တို့ဒီ Chatrian မှာလုပ်တဲ့ wedding fair ပေါ့နော်အဓိကဒီဖိနန်းတော်နဲ့မိတ်ဆွေတို့ကပေးထားတယ်ပေါ့နော်အရင်ကလည်းဒီအဲ့လိုဖိနန်းတော်ပွဲလေးတွေရှောက်ဖြစ်တော့ဒီနေ့လည်းပါဝင်ဖြစ်တာအာဒီကားမှာမဝိုင်းအရန်ပင်ပန်းတယ်ဘာလို့လဲဆိုတော့ဒီ character ကဟိုအရန်ခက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 ်လောက်ရမယ်အပိုင်းပါတယ်ဟိုကျွန်တော်တို့ဒီ guest ဆက်ရွေးတဲ့အချမ်းမကြီးကောင်းရမယ်ပေါ့နော်အဲ့လိုအချက်တွေအများကြီးပါတယ်အဲအရန်ပင်ပန်းတယ်တကယ်ရိုက်ကူးတဲ့အချိန်မှာလဲကျွန်တော်ရေကန်တဲ့ဆင်းနေပြီးတော့ဒီဟိုကခါလဲနာသွားတယ်သူခါလဲနာသွားတယ်ဗောနော်အဲ့လိုပင်မမနဲ့ရိုက်ခဲ့တဲ့စကားလေးအခုလိုပြစ်တဲ့နေတဘောကြရတော့လည်းအရင်ဝမ်းသာတယ်ဗျအခုကိုကိုတော့အဲ့လိုတစ်ချက်တစ်ချက်သူတို့အဲ့လို edit တွေပါဆက်ပြီးတော့အခုပြတဲ့အခါကျတော့လေရုပ်တရက်ဆိုရင်တော့အဲ့လိုကြောက်စရာကောင်းတယ်ဗောနော်ရိုက်နေမှာတော့ကိုကအဲ့လိုအကုန်လုံးကလည်းဟိုတကရုလုံးကလည်းအကုန်လုံးကလည်းဒီ makeup ကြီးနေဝိုင်းကိုမြင်နေကြဆိုတော့ရိုက်တော့ကတော့တိတ်မကြောက်ကြဘူးသူတို့တွေဒါပေမဲ့အဲ့လိုအခုကျတော့အဲ့လိုသူတို့ဒီလိုမျိုးအတတေပြန်ဆက်ပြီးတော့အခုလိုမျိုးပြန်လှုပ်လိုက်တဲ့အခါကျတော့ဗောနော်အဲ့လိုနည်းနည်းတော့လန့်တာဗောရုပ်တရက်ရုပ်တရက်ပေါ်လာတဲ့အခါမျိုးတွေကြရင်တော့လန့်တာဗောရှိကျင်တာသူကမရှိဘူးရှိကျင်တာနော်အဲ့ဗောဟိုဒီဇလန်းရတော့အဲ့လိုဗောနော်ရှိပါတယ်အဲ့လိုကျွန်တော်တို့မေချူရေချမ်းအကျော်ထဲဗောနော်အဲ့လိုအတကင်းချင်းသုံးရောက်ဗောအဲ့လိုမျိုးလေးလာဖို့လေးလည်းရှိပါတယ်အဲ့လိုမထင်မထားတာလေးလည်းလာဖို့ရှိပါတယ်ကျမသားလေးလည်းလာလို့ရှိပါဘူး။ဒါပြန်ကြည့်တဲ့ပုံမှာဒါကဒါညားကြလို့ရှင်ပေါ့နော်ဒါဟိုပရိတ်သက်ကိုဒါပြောပြပေးရခွဲတည်ရမလားတနေကုန်ကိုကလိမ့်ထားရလေဝိုင်းဆိုရင်အဲ့လိုမျိုး makeup မလိမ့်ခင်ပြင်ဆင်ရတာ3နာရီလောက်ကြာတယ်။ဟိုတဆင့်ချင်းတဆင့်ချင်းလိမ့်ရတာဖြစ်တဲ့အခါကျတော့2နာရီ3နာရီလောက်ကြာတယ်။ပြီးွားလို့ရှင်လည်းမပြီးဘူးရိုက်ဆရာရှိရရိုက်ပြီးပြန်လာပြီးပြီဆိုလေအကုန်လုံးဟိုတည်ရမလားဟိုပုံမှန် makeup ဆိုရင် makeup လေးဖြတ်ပြီးရောအိတ်လိုက်အောင်မယ်မပြီးဘူးအကုန်လုံးတလွာချင်းပြန်ဖြတ်ရတာလေနောက်ထပ်2နာရီ3နာရီလောက်ထပ်ကြာတယ်။အဲ့တော့အဲ့ဒါနဲ့တန်အောင်တော့ညပိုင်းကြာလို့ရှင်6ရမယ်လေပုံလေးတည်ပြီးရောညစပုံတက်ပြတ်လာတယ်နော်ဆက်တာတာရောအဲရေကန်ရဲ့ဆင်းနေကြတော့ဗောနောများတော့အဖြစ်အဝိုင်းတော့ဟိုကန်ကြီးမှာရိုက်တာရှိရဲ့ပြီးရင်ဒါဟိုဗောနောအဲ့ဟိုနယ်ဘက်ဒီမှာဆိုလို့ရှင်အဲ့ဟိုကြောက်စီကန်ကြီးဗောနောရေချိုးတဲ့ကန်ဗောနောအဲ့ကန်ထဲမှာအဲ့လိုမျိုးဝိုင်းပေါ်လာတဲ့ဟာမျိုးရိုက်တဲ့အခါကျတော့ဗောနောအဓိကကတော့လေဟိုအမှန်တမ်းပြောကန်ကလေအဲ့လိုဘယ်လိုပြောရမလဲရေကန်ရေကူးရေကန်မဟုတ်တဲ့အခါကျတော့ဘယ်လိုပြောရမလဲအဲ့ကြောက်စီကန်ထဲမှာဟိုနစ်ပြီးရောကွာအဲ့လိုမျိုးပြန်ထလာမယ့်အချိန်မျိုးမှာဆိုလို့ရှင်အဲ့လိုမျိုးလေဘယ်လိုခေါ်မလဲဟိုကိုနဲ့မဆန့်ဘူးပဲပြောရမလားမသိဘူးအဲ့လိုပေါ်ပေါ်လာပါဘောနော်သူကြောက်စီကန်နဲ့ပူတယ်ကွယ်တင်မလားလို့ငုတ်တုတ်ကြီးထိုင်တာဝိုင်းအဲ့ရဆိုလို့ရှင်ဒါပြတော့တာအပေါ်ပိုင်းလေးပဲပြလို့ဘောနော်တကယ်ဆိုလို့ရှင်ဝိုင်းရိုက်နေရတယ်ကောလို့ဒူးထောက်ပြီးရထိုင်နေရတာအဲ့ကြောက်စီကန်နဲ့မှာအဲ့တော့အဲ့လိုဒူးထောက်ပြီးရချောက်တီးကားပြီးရအဲ့လိုမျိုးနေရတာဖြစ်တဲ့အခါကျတော့ဘောနော်နည်းနည်းတော့ခက်ခဲရေဘောနော်ပြီးတော့အဲ့လိုဟိုအပိုင်း7ဘောနော်အဲ့ဒီမှာဆိုလို့ရှင်လည်းအဲ့လိုပဲသူကရေတယ်မဟုတ်တော့ဘူးကွာအဲ့ထဲမှာအဲ့လိုမျိုးတွင်းရေပေါ့တွင်းရေဆိုတဲ့အခါကျတော့သူကအဲ့လိုမျိုးသူတို့နည်းနည်းအဲ့လိုလှုပ်ထားတဲ့အဲ့လိုမျိုးဆေးရေတွေရောပါတာဘောနော်အဲ့ထဲမှာဆိုဝိုင်းမျက်ကမှန်လဲပါတယ်အဲ့လိုဆီလီကွန်အဖက်တွေလည်းပါတော်တော်ဒုက္ခရောက်တာပေါ့နော်တယောက်တည်းတိုင်ပတ်ပြီးရောအဲ့လိုမျိုးရင်အဲ့မှာဟိုတင်ထားတဲ့ဗီဒီယိုတွေမှာဆိုတွေ့ပါလိမ့်မယ်ဟိုစိတ်တုံနေတာတကယ်တမ်းတော့တကယ်ပါဆိုမျိုးစုံလုံနေရတော့လေမချောက်ချင်တော့မပြသေးဘူးတဲ့နော်ပြသေးတယ်နော်ဆိုအဲ့ပေါ့နောက်ဆုံးနဲ့ဆင်းလေးတွေတော့ရှိတယ်ဒါပေမဲ့အခုဒီဇလန်းရတော့မတက်သေးဘူးပေါ့နော်အဲ့လိုဟာလေးရှိတယ်အဲ့အဲ့အချိန်မှလည်းအဲရိုက်ကူးတဲ့အချိန်မှလည်းပျော်ပျော်ရွှင်ရွှင်မှာပဲအဲ့လိုကျွန်တော်တို့ဒီဆင်းရအဲ့လိုပေါ့အပျော်လေးများပါအပျော်လေးများအဓိကတော့ကျွန်တော်တို့ရာသီဥအရန်အေးလာတော့ပထမချက်ပေါ့နော်ရာသီဥဒဏ်တအားခံရတယ်ဟိုကျွန်တော်တို့သေုပ်ဆောင်တယ်မဟုတ်ဘူးကျွန်တော်ကင်မရာမန်တွေဒီ production တစ်ဖွဲ့လုံးအကုန်ပေါ့နော် director တွေအားလုံးပြင်ပန်းကြတယ်အဲပြီးတော့အဲ့လိုပေါ့ညာဘက်ရိုက်ကတာဖြစ်တဲ့အတွက်ပြီးတော့သူများနေပေါ့နော်ကျွန်တော်ရန်ကုန်မှာလည်းမဟုတ်ဘူးအဲ့လိုနေမှာရိုက်ရတဲ့အတွက်အဲ့လိုကျွန်တော်တို့စောင့်ထင်းရတဲ့ဟာလေးတွေရှိတယ်ပေါ့နော်အဲပစ္စည်းစောင့်ရတာတွေမြင်အတောက်စားရှောင်ရတဲ့ခန္ဓာတွေရှိတယ်အဲ့လိုမျိုးလေးတော့စောင့်ထင်းရဘာရောအဲ့လိုပေါ့နော်
တဲ့အပြင်မှာဝိုင်းရနကိုရတရေသိမ့်မကြောက်တတ်ဘူးပေါ့နော်မကြောက်တတ်တဲ့အခါကျတော့အဲ့လိုမျိုးဟိုတရေဟို၆တဲ့ဟာရိုက်လို့ရှိရင်ပေါ့နော်အဲ့လိုကြောက်ပါမလားဆိုတော့စိတ်ပူတာအမှန်တိုင်းပြောရလို့ရှိရင်ဘာလို့လဲဆိုတော့ကိုကိုရဲကတရေကိုမြင်ဘူးလို့တော့မဟုတ်ဘူးမမြင်ဘူးပဲနဲ့ကိုမကြောက်တတ်ဘူးဝိုင်းရအဲ့တော့အဲ့တော့ခါကျတော့ငါလုတ်တဲ့တရေကိုသူတို့ကြောက်ပါမလားပေါ့နော်အဲ့ဆိုရင်စိတ်တော့ရှိရဲဒါပေမဲ့အဲ့လိုအလောင်းပေါ်တဲ့ဆင်းမှာဆိုလို့ရှိရင်လည်းတော်တော်အဆင်ပြေရဲပြီးတော့အဲ့လိုမျိုးပိတ်သက်တယ်ဆိုလဲကွာအဲ့လိုအရင်တော့ကသူတို့မြင်ဘူးနေကြပုံစံမျိုးမဟုတ်ပဲနဲ့ပေါ့နော်နည်းနည်းဟိုတဆင့်မြင့်လာရဲပေါ့နော်အဆင့်မီလာရဲပဲပြောရမှာပေါ့အဲ့လိုမျိုးဆိုတော့ပိတ်သက်တရားလည်းလက်ခံလာရဲပေါ့နော်အဲ့တော့ဝိုင်းလည်းအဲ့လောက်ထူတအားကြီးလှုပ်เสียမလို့ပဲနဲ့ပေါ့နော်ဟိုတရေ၆တာပြပြန်သွားတယ်လို့ပြောလို့ရပါတယ်အထက်ကမှဟိုပါပေါ့နော်ဒီကျွန်တော်တို့ဟိုတူးဆောင်တဲ့အချိန်မှာအဲ့လိုမျိုးကဟိုဖြစ်တတ်တယ်ကျွန်တော်တို့ကိုယ်တိုင်လည်းတစ်ခါကြည့်လို့ရှိရင်တတိမမှုမိတဲ့ဟာလေးတွေရှိရဲပေါ့နော်အဲ့အဲ့လားကျတော့ဘယ်သူမှဒီလိုကြီးဖြစ်ပါစီဆိုတော့ရွှေကြည်ကြီးတော့မရှိဘူးဒါတော့အခက်မသိရင်တော့ဖြစ်တတ်တဲ့အရာတစ်ခုကြီးကျူးကျန်ပါတယ်အရင်ကောင်းတယ်ဘာလို့လဲဆိုတော့သူမကြီးကျူးလို့လည်းမရဘူးဘယ်တော့မှရှိနေရောအွန်တာပင်မနဲ့ရိုက်နေတဲ့အချိန်မှာလည်းတအားတည်တယ်လေသူတအားပင်မနာလည်းတည်တဲ့အတွက်ဟိုအခုလိုမျိုးလေးဟိုပြိတ္တိဟိုချီကျူးကြတယ်ဖာမီအားပေးကြတဲ့အတွက်အရင်လောက်ဝမ်းသာတယ်ဗျကျေးဇူးတင်ပါတယ်မောင်ဝဲကျွန်မနော်ဒါကိုချက်ပြရသနာကိုကောင်းတယ်နော်ဝိုင်းဝါးမသနာပါဘူးဘာလို့လဲဆိုတော့သူမှကိုမရွေးချယ်တာအကုန်လုံးကြားပါရဲအကုန်လုံးအလိုဟိုတဆင်းမှာဆိုလေအရန်ပင်မလိုင်းငိုတော်ငိုရဲအဲ့ဒါလေးတင်ပေးမယ်နောက်ရကြရဲပေါ့ဘာလို့လဲဆိုတော့ဒီမိတ်ကကြီးနဲ့အရန်နေနေရကွယ်မနဲ့မိုးလင်းကလေးကနေလိန်ထားလိုက်တာညာတိမပီးဘူးညာတိမပီးရပြန်နောက်နေညနောက်နေမနဲ့ထိရောက်သွားရောရောက်သွားတော့မခံနိုင်တော့ဘူးပေါ့နော်မနိုင်ပြောအဲ့ဟိုဆီလီကွန်အဖက်ကြီးကဒီလိုကတ်ထားပြီးရောအဲ့လိုအရန်ဆွဲထားတဲ့အခါမှာလေခေါင်းတွေပါကိုက်တယ်အဲ့လိုမျိုးဖြစ်တဲ့အခါကျငိုပါငိုရဲမှာတရဲမိတ်ကနေထိုင်ငိုနေလို့လေအကုန်လုံးဝိုင်းချော့ရသေးရပေါ့နော်အမျိုးလေးရှိပါတယ်လာလာမေးကြတယ်အဲ့လိုမေချို့ဘူးတက်တာလေပေါ့နော်အတငယ်ချင်းတွေအစားလာလာမေးတယ်အာကျွန်တော်ပြောပြလိုက်တာတော့ဘိုင်းထွန်းတက်တာလို့ဘူးလေဘာအဲ့ဒါဆိုပြန်အမဟုတ်ခိုင်းရောလာပြောနေတယ်ဆိုရင်အပြီးွယ်မမေးတော့ဟိုရလလောင်ကြီးညနေလို့ဘာသူတက်တာပြောင်ကြီးအဲ့ဒါဖြေရှင်းရတယ်ပြောင်ကြီးဒါ28 29လား28 28တိရှိတယ်အဲ28တိရှိတယ်အဲ့ဒါလေးပြောင်ကြီးပါဒါတော့မဟုတ်ရမ်းစိတ်ဝင်စားကြတော့လူနေတိုင်းလလောင်မေးတယ်ဘာသူတက်တာလဲမူတည်ကျန်နေပြီ။ဟိုမင်းတိတိဝိုင်းရတာယော်သွားပြီလေ။ဟုတ်တယ်။အဲတော့ဖောင့်ကြည့်ပါ။မထင်မဲ့ထားအောင်မထင်မဲ့အခုပရိသတ်ပြောနေရတယ်လေမဟုတ်ဘဲနဲ့မထင်မဲ့ထားရတယ်လေထပ်ဖြစ်အောင်ပါဘောနော်အဲ့လိုမျိုး။အဲ့တော့ဖောင့်ကြည့်ပါ။ကျေးဇူးပါ။